随便我放多少里边。Level 5吧，这样。那里回多少个里边？那个不要让寂寞搞无的。Ready, seven, eleven 嘛，别。哎呀，来吧嘛，别。来吧嘛，别，没搞了。现在我他妈这来着。来追吧，别。前面我们稍微抱着，别。现在我们太压了，别。T9 嘛，别。再来我稍微再抱点，别。OK， 这样有力都发展多少片呢？这样。我进来嘛，这样，那个。也是没压的。我第一来吧，别。哎呀！我第一来吧，嘛。对对的了，阿贝的呀。现在我摆多少毛呀？六万多了呀！我看见那表呢，那不是五万多？
တတိစပတိမကတော့တတိစံပြီးပါဗျနောက်ဆုံးမှာထောက်တာ73မတ်စရဲဝ79မတ်ဘောကင်ဝေးသွားတယ်ဗျစရဲဝအမှတ်တက်တယ်ဗျဟိုင်းနိုင်ပြီနိုင်ပြီလားနိုင်ဖို့နိုင်ပြီလားလို့နိုင်ပြီလားလို့တတိတက်တက်တယ်ဗျဟာဒီဘာစစ်စားပြီးဝေးသွားတယ်ဗျဆယ်လေးကိုစားပြပါဗျထွန်းတော့ပါမလာဘူးလားအပင်မလိုက်ခဲ့ဘူးလားတဲ့ဘုံမြတ်တန်ဟုတ်တယ်ဗျထွန်းတော့အောင်မအားတာဗျထွန်းတော့အောင်မအားလို့မလိုက်ခဲ့တာပါဗျသူအားလို့ရင်လိုက်ခဲ့ပါလေတော့လိုက်ချင်နေရတယ်24ပါဗျအမကD20 ပါဗျအမကအရင်ဖုန်းနေရမှာတော့လို့ AC ပဲတန်ချလိုက်တော့ပြီးပြီရတာပြရတာပါပဲဟေးနောက်ကိုင်းပွဲရမရှိဘူးလားတဲ့နောက်ကိုင်းပွဲရှိမှာဗျာအောင်ပြိုင်ပွဲရှိပါတယ်ဟောစာပေါ့ဒီတကတော့မင်းမင်းကြီးမှာဆိုတက်ညလာရေလေးလာပေးရလကားမဟုတ်ဘူးအဘေးမူကတော့ပြိတက်ကြတော့အများကြီးပဲဗျာကွင်းထဲမှာတော့မလေးကိုလန်80လမ်း80ကိုလန်းပတ်ပါဗျာဒီကတော့ကလပ်ပါပါဆိုတော့အာပေးမူကတော့ပျော်ပျော်ရွှင်ရွှင်နဲ့အာပေးတွေပါဗျာပြိတက်တွေကတော့ပြိတက်တွေပါကြည့်ရတာအပွဲစီတာသွားတော့လေဟုတ်ကဲ့ပါဗျာဒုတိယပွဲစဉ်စောက်ယူရမင်းသိပ္ပံမှာဆုံးတာလေငါဘယ်မှာဆုံးမှာမလဲမင်းတို့ဒီသွားကြီးတော့ဟာလို့လိုက်မင်းနောက်လိုက်လေဟာလူကြသူကြရဲ့လောင်ကြီးလောင်ကြီးနဲ့မြတ်ခွက်ခဏနဲ့ပေါ့ဟုတ်လားမင်းနဲ့မင်းနဲ့ပေါ့မလို့ပေါ့ရှင်းတန်းတော့မှာမဟုတ်လေလူကြသူကြရဲ့နင်းချင်းကတ်ကောဆောက်ဆောက်ပေါ့ဗျာဘယ်နဲ့မလာအောင်စားပြီးရကောင်းလုံးလာပါလေဗျာဆက်ဘယ်လိုစစ်အမိုက်အောက်ကနေကြီးရဗျာစားပြီးထိုးရအောင်စတဲ့ဘုတင်မတ်တက်တယ်ဗျာမတူတူအောပါဗျာဟာလေအလုံးလို့ကြာကြောင်းနော်ကြာတော့ဗတ်ရုံးမှာအားမဘူးဆောင်ယူရမ်းမှာဘူးရမ်းမှာဘူးဒုတိယပါဗျအမကဘူးဆောင်ရမ်းလို့ဘတ်တော့လို့ဘတ်တော့လို့ဟဲ့ဒီဒီနဲ့ဘူးတာဘတ်တော့ဒုတိယရအောင်ဟောဟောဟောကောင်းပြီကနော်ဒီလိုသားနဲ့
4 2ပါဗျာမတ်ဟေးကြတယ်ဟုတ်တယ်အဲ့ဒါအဲ့ဒါညာပါဘူးညာပါဘူးအေးပါ5 2 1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  2
我把这沟通了，妈的！稍微拿点嘛，这包多一点，就你们俩可以帮忙。沟通了，我来接嘛这边，妈的，我来接了，宝贝。我来这边。
ရရင်လေးအေးဆေးပဲမပေါ်နဲ့ကြည့်လားမင်းတို့ဒါမင်းတို့မှပဲ तू နဲ့ချီးပါတကယ်ပြောတာအေးဆေးပါနဲ့ချီးပါအဲ့ဒါနဲ့ချီးပါနော်ဒါပဲဘာထိတော့လဲထိတယ်ထိတယ်ဘောထိတယ်နော်ကြည့်ရတယ်ကြံကြီးကစမ်းကိုကြည့်တာရောစမ်းကိုရေအေးဆေးပဲဒီလိုနဲ့လေကွာအေးဆေးပဲကြားတယ်ညီလေးအေးဆေးပဲလေအဲ့လိုမျိုးကြီးနေတာလူအောင်ပါဟုတ်မဲ့ငါးတာပါဒီမှာလူပြောကြီးဒီမှာလူပြောကျဲတဲ့ဘောနိုင်ရရှိသွားတာပဲဖြစ်ပါတယ်ဟုတ်ပါရဲ့လောင်ချောင်ကြီးပါရစင်းတဲ့စဲတဲ့ဘောလောင်ချောင်ကြီးတူတာပါတော့စဲတဲ့ဘောကနေပြီးတော့နိုင်ရရှိသွားပါတယ်ဗျခေါ်လေ